ဒီမိပရိသတ်ကြီးမင်္ဂလာပါရှင်နေစဉ်တင်ဆက်ပေးနေတဲ့Facebook တခွင့်အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်ဒီအစီအစဉ်အားဆိုရင်တော့လူမှုကွန်ရက်ဆောင်မျက်နှာထပ်မှာလူပြောများနေတဲ့အကြောင်းအရာတွေကိုရွေးချယ်စူးစိပြီးတင်ဆက်ပေးနေတာဖြစ်ပါတယ်မနေ့ကဆိုရင်တော့စင်မျိုးဆက်ဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့ဗီဒီယိုဖိုင်တွေဟာဆိုရင်တော့လူမှုကွန်ရက်အသုံးပြုသူတွေကြားထဲမှာတော်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဆိုတော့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 
Shi, a Piale Lama Dai, Positive Dego Wing, Clarkobo, Matanai Nore, and Neta, Tasso Barry Salo de Madele, Tawin Shidri and Ninet, the Kugu, Season Page and Mare, so be your account by Shingaro, Cheta Tabare, Dinemaso in a video find a choke power mare. A cooking be my video finding out Jishuturi at Dua and Ninga, same Matta Matta, Pisi Bare, Tajamulu, Kayupu Sejamare, T video finding house or not Leshima Luba, Kona Town Joga, Nibio, Janet Nia with Tabare. A good video find go Jishu BB Sure now Maso in all Facebook a tongue you to reach Arima and me and Mumu left Janangabare, a children has so you know, Mimiro Gurai, a toala, Messenger Menet, Shoga Pitoma, a coolumu, Mabiote Musubio, much up you tired to reach the Lumu, Lashisima, Kangwe Bonga, Marinade at Twaja, Luna in Asiawin, Mamiamata Pianilu, Dilumu, Josa de Piponiava, so we much up you tarago left to Yavade, a churriaro, Positive Luna, Negative Luna, a coolumu, the canny at Tudu, Tabido Shane, Dilumu Positive Luna. ကိုရဲ့မျက်စိရှင်းမှာအသက်ဆုံးရှုံးသွားမှာကိုဘယ်သူမှမလို့လူလာမှာမဟုတ်ပါဘူးကိုကြီးစာစိလေးနဲ့ဒီဗီဒီယိုဖိုင်တွေကသူတွေကိုကုညီသိမ်ပါတယ်ဆိုပြီးတော့မှတ်ချက်ပြုထားတာတွေကိုလည်းတွေ့ရအောင်ပါဒီပို့ဆက်အောင်ပါဆိုရင်တော့လူအမျိုးမျိုးရဲ့အမြင်အမျိုးမျိုးကိုတနေရာထဲမှာတွေ့နိုင်ပါတယ်ရှင် နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့ဂျင်းမနိုင်ဟစ်တိုင်းဆိုတဲ့ဂရုတွေမှာအီနိုကီဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့ပို့စာကြောင့်ပြောပြပေးမှာပါအလွန်ငှ့ဝါလမ်းမှာလော်ဒေါင်းဆိုလို့ကျမတို့တိုက်ပဲရှိပါတယ်အလူရှင်မရှိဘူးဆိုပြီးအမျိုးတွေကိုပြောလိုက်တာဂျင်းမနိုင်ကအလူရှင်တွေကလာလှူပေးတာကိုကျေးဇူးတင်လိုက်တာရှင်ဂျင်းမနိုင်ကဆွေမျိုးတွေမိတ်ဆွေတွေတငယ်ချင်းတွေအကုန်
ဒီဗီဒီယိုဖိုင်နဲ့မှာဆိုလို့ရှိရင်တော့တိတ်ကံမရောက်ဘဲနဲ့အရှမ်းကိုကန်ကောင်းလို့နဲ့လူတယောက်ချောင်းကိုမြင်တွေ့ရပါတယ်။နောက်ဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့ဗီဒီယိုဖိုင်တစ်ခုကိုဖွင့်ပြပေးမှာပါ။ရှမ်းနိုင်ဦးဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်။ဗီဒီယိုဖိုင်ကတော့မြန်မာနိုင်ငံကတော့မဟုတ်ပါဘူး။အိန္ဒိယနိုင်ငံကဖြစ
This video fine as I know, a coolashima, Lubang, Natang, Kunatang Joga, Nibio, Chishu Tabio, Lubang, Naya Joga, Nibio, Pianemia, with Haragule, Tuya Badire, Tiganito, a face of the Queen, Season, or Tala Babe, Chishu Ape Mugu, Chisu, to Betin Shibane.